ါရှင် PSLF TNA ဒေနပြင်ကြားရေးဌာနမြန်မာရုပ်သံတင်ဆက်မှုဘက်မှပြန်လည်ကြိုဆိုပါရစေ2020ခုနှစ်ဇန်နဝါရီလ9ရက်နေ့တောင်ပြည်နယ်အတွင်းမှရရှိသောသတင်းတွေကိုကျွန်မဗီလာညူးမှတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်တင်ဆက်ပေးသွားမယ့်သတင်းကတော့မူဆယ်မြို့နယ်ရှိတာတန်ဃာတို့အဖွဲ့မှ6လပတ်အကျိုးညှိနှိုင်းအစည်းအဝေးကျင်းပပြုလုပ်ခဲ့တဲ့သတင်းနဲ့ ACS အတပ်ဖွဲ့ကညောင်ပန်းလှရွာကိုနှစ်စဉ်နှစ်တိုင်းစကြေကောက်ခံနေတဲ့သတင်းမတ်သေပေမဲ့တရင်ရတော့မူဆယ်မြို့နယ်ရှိတာအတန်ဃာတော်ဖွဲ့မှ6လပတ်အကျိုးညှိနှိုင်းအစည်းအဝေးကျင်းပပြုလုပ်ခဲ့တဲ့တရင်ပဲဖြစ်ပါတယ်ရှင်။တာအပြည်နယ်တန်လွင်ခရိုင်မူဆယ်မြို့နယ်မန်ဟန်အုပ်စုမန်ဟန်ကျေးရွာမန်ဟန်ငကယုံကျောင်းတိုက်မူဆယ်မြို့နယ်ရှိတာအတန်ဃာတော်များဖွဲ့မှ6လပတ်အစည်းအဝေးကျင်းပပြုလုပ်ခဲ့ပါတယ်။အစည်းအဝေးကိုမန်ဟန်ကျေးရွာအတွင်းရှိမန်ဟန်ငကယုံကျောင်းတိုက်တွင်2020ခုနှစ်ဇန်နဝါရီလ6ရက်နေ့9ရက်နေ့နေ့လယ်3:30မိနစ်ကနေညနေ3:30မိနစ်အထိကျင်းပခဲ့တာအစည်းအဝေးကိုတန်ဃာတော်25ပါးနဲ့လူပုဂ္ဂိုလ်60ကျော်တက်ရောက်ခဲ့ပါတယ်။ဒီအစည်းအဝေးနဲ့ပတ်သက်ပြီးကျမတို့ PSLF TNA ဒီနေ့ပြန်ကြားရေးဌာနကဦးတော်ဗီတာကိုဆက်သွယ်မေးမြန်းကြည့်ရမှာဦးစင်းတို့ဒီအစည်းအဝေးကျင်းပတယ်ဆိုတာကတားတန်ဃာတော်ဘူအဖွဲ့မှတစ်နှစ်နှစ်ကြိမ်ကျင်းပနေတဲ့တန်ဃာတော်ဘူအဖွဲ့ချုပ်ရဲ့6လပတ်ကိုမြို့နယ်အလိုက်ကျင်းပတာကြောင့်လာမယ့်6လပတ်ကိုဦးစင်းတို့ဒီမူဆယ်မှာပဲကျင်းပဖို့လက်ခံပြီးတော့အခုလိုမူဆယ်မှာရှိတဲ့တောင်ကျေးရွာထဲမှာတရွာကို၃ဦးဖိတ်ပြီးအစည်းအဝေးခေါ်ခဲ့တယ်။ကျေးရွာပေါင်း28ရွာရှိတယ်။အစည်းအဝေးမတိုင်ခင်ကြိုတင်ပြင်ဆင်တဲ့အနေနဲ့မူဆယ်မှာရှိတဲ့တောင်ရွာတွေကိုအလှူငွေနဲ့ပစ္စည်းလေးပါအလှူခံဖို့ဒါရိုက်ကာတို့နဲ့တိုင်ပင်ဆင်းနေခဲ့ကြတယ်။ပထမအချက်ကအစည်းအဝေးကျင်းပတာနဲ့ဒုတိယအချက်ကတော့ဘိုးဘိုးတန်ဃာတို့အဖွဲ့ကိုပံ့ပိုးနိုင်အောင်လို့ဆရာတော်ဦးတော်ပိတာမှာမေးကြားခဲ့ပါတယ်။နောက်ဆုံးတင်ဆက်ပေးသွားမယ့်သတင်းကတော့ ACSS တပ်ဖွဲ့ကညောင်ပန်းလှရွာကိုနှစ်စဉ်နှစ်တိုင်းစစ်ကြေးကောက်ခံနေတဲ့သတင်းပဲဖြစ်ပါတယ်ရှင်။တောင်ပြည်နယ်နမတူခရိုင်နမတူမြို့နယ်ရေအော်အုပ်စုညောင်ပန်းလှကျေးရွာတွင် ACSS တပ်ဖွဲ့မှ2020ခုနှစ်ဇန်နဝါရီလ10ရက်နေ့နံနက်ပိုင်း 9:00 နာရီကနေ 10:30 မိနစ်ထိညောင်ပန်းလှရွာကိုစစ်ကြေးကောက်ခံခဲ့တယ်လို့သိရပါတယ်။ဒီဖြစ်စဉ်ကိုတောင်ရွာဖြစ်တဲ့ညောင်ပန်းလှရွာရဲ့ ACSS တပ်ဖွဲ့ကနှစ်စဉ်နှစ်တိုင်းလို့စစ်ကြေးကောက်ခံနေခဲ့တာဟာ2015ကနေယခု2020ထိကောက်ခံနေတော့မယ်လို့သိရတယ်။စစ်ကြေးမကောက်မီမှာ ACSS တပ်ဖွဲ့ကဒေသခံတွေကိုဇန်နဝါရီလ5ရက်နေ့ညောင်ပန်းလှရွာတိုက်နယ်အိမ်မှာပဲအစည်းအဝေးခေါ်ခဲ့ပြီးတိုင်ကို12,000ကျပ်စီပေးရမယ်လို့ပြောကြားခဲ့တယ်။ဒါကခံတူကြီးပြပြချင်အရာအာဟလောင်းကမ္မလာစရာရင်အရပန်းလာကေဥက္ကဋ္ဌကေအဲမဲမဲကအဒေမောအစင်နာစရာမဲကျေကေအစီအစက်ကေရာကေကောက်စကြေစကင်းနေနေတာအစင်မောအဒေနေတာမောလာကန်မောအညာကတပ်အဒီမကေကက်ဟောက်ဘောရမွန်းထောင်းမွန်းထောင်းနေနိကေကမ္ကက်ဘောလဘာနင်ဥကရက်နင်ကမညာဘော80,000မညာ70,000မညာ60,000မညာဘောနင်မောကုမီတကစားခါကန်မာအမေလောအမေစီနမမန်ချေမကောလေဒါတဲ့ဆန်းဟုံးကတောင်းကျေကဲဘာဘူဒီဘူဒဲမအဘောနေသူချာရှင်ဟာတဲ့ဟာသူနည်းနည်းသူနည်းနည်းတဲ့ဟာပြန်နေအင်းခလန်ကခိုင်မမေပဲပြနေနုံးဒီမလေးကမောကတုံပြဲတဲ့ကောဘူဝန်ဒမ်ကာနတ်ကာပဲကြာမှန်အလေးကမန်ဟုံးတဲ့ကတာကေဦးချေချေတဲ့ရန်ပခတ်တဲ့ပြန်နေကြရန်အားတဲ့ပြန်အစီဝေးလို့ရတဲ့အကြောင်းအရာကတော့တနစ်တခါမိသွေးဘူးဒေတောင်းအားနေ၈တောင်းအထိစက်ကြေး12,000ဆန်လဲကောက်ခံနေကျမတို့လည်းအရန်ကြောက်ရတယ်ကိုကသူတို့အလဲမှာနေရတော့သူတို့တောင်းသမျှလည်းပေးရတယ်ပဆက်မရှိလဲသူများစီတွားချေပြီးမှပေးခဲ့ရတယ်လို့ဒေတာခံမျိုးတမိသူကပြောပြခဲ့ပါတယ်။အဲ့ဒီရွာမှာတအားလူမျိုးသားနေပြီးတာဝန်ဒေတာအရရိုးသားစာလောက်ကန်စားတောင်းနေကြပြီး ACSS တပ်ဖွဲ့ကတအားလူမျိုးများအပေါ်စစ်ကြေးကောက်ခံနေခဲ့တာဟာနှစ်ပေါင်းကြာမြင့်ခဲ့ပြီဖြစ်တယ်။အဲ့ဒီရွာရဲ့အိမ်ခြေဟာ34အိမ်ရှိပြီးလူဦးရေ100ကျော်ရှိတယ်လို့သိရပါတယ်။ကျေးဇူးတင်ပါတယ်ရှင်။မြို့ပြည်သူများအားလုံးကိုစိတ်နှပြကျမွှေလန်းကြပါစေရှင်။